ယူကရိန်းကအမေရိကန်ကိုတံငွေတောင်းမယ်လို့ဆိုပါတယ်။လက်နက်ခရမ်းမီးကြောက်ကိစ္စအတွက်ကျင့်သုံးတဲ့မူတိုင်ယူကရိန်းကိုသဘာဝတံငွေတွေပေးပို့ဖို့အမေရိကန်ကိုတောင်းခံသွားမယ်လို့ယူကရိန်းဝန်ကြီးချုပ်ကဇူလိုင်26ရက်နေ့မှာပြောခဲ့ပါတယ်။လာမယ့်ဆောင်းရာသီအတွက်တံငွေလိုအပ်ချက်ရှိလိမ့်မယ်လို့ဆိုပါတယ်။ခုတော့တွင် EU ကတံငွေတွေကိုခွဲတန်းချမှတ်နေပါတယ်။အပူဓာတ်ပေးဖို့လိုအပ်တဲ့ရာသီအတွက်ကျွန်တော်တို့နိုင်ငံကိုတံငွေပို့ဖို့အမေရိကန်အစိုးရစီကိုကျွန်တော်တို့တောင်းခံမဲ့ကိစ္စဆုံးဖြတ်ချက်ချခဲ့ပါတယ်လို့ယူကရိန်းဝန်ကြီးချုပ်ကပြောကြားခဲ့ပါတယ်ကျွန်တော်တို့မှာအခက်အခဲဆုံးဖြတ်တန်းရမယ့်ဆောင်းရာသီအတွက်ပြင်ဆင်မှုတွေဆက်လက်လုပ်ဆောင်နေပြီးတော့ဘလို့အခြေအနေမှမဆိုအဆင်သင့်ဖြစ်ဖို့ရောင်းနိုင်မဲ့ပစ္စည်းကရိယာအလုံးကျွန်တော်တို့ရှာဖွေနေပါတယ်လို့သူကပြောပါတယ်ဒီလိုတောင်းခံမှုကြောင့်အစီအစဉ်ကိုဘလို့လုပ်ဆောင်မယ်ဆိုပြီးတော့အသေးစိတ်ထုတ်မပြောပေမဲ့ချင်းငွားတယ်ဆိုတဲ့အသုံးနှုန်းအရကိပ်ဆိုရဟာအမေရိကန်စီကသဘာဝတံခွေကိုအခမဲ့ရယူဖို့မျှော်လင့်ထားပုံရပါတယ်။အမေရိကန်ဟာ၎င်းရဲ့သဘာဝတံခွေကိုဥရောပစီးပွားကိုတင်ပို့ရောင်းချဖို့နှစ်ပေါင်းများစွာကြိုးစားခဲ့ပေမယ့်ရုရှားရဲ့တံခွေနဲ့စည်းနှုန်းအရမရှိနိုင်ပါဘူး။လက်ရှိကာလဝါရှင်တန်ဟာယူကရိန်းကိုဒေါ်လာတန်းချီလက်နက်နဲ့ခရမ်းမီးကြောက်တွေပေးပို့လျက်ရှိပါတယ်။ယူကရိန်းပိုင်တံခွေကုမ္ပဏီဖြစ်တဲ့ Navgogas ဟာသူ့ရဲ့စာချုပ်တွေပြတ်ကွက်ခဲ့ပြီးနောက်လာမယ့်ဆောင်းရာသီအတွက်တဘာဝတံငွေတင်သွင်းဖို့လိုအပ်တဲ့ငွေကြေးပမာဏအပြည့်အဝရဖို့ Kiev ဆိုရထံတောင်းဆိုစင်မှာအထက်ပါတိုင်းယူကရိန်းဝန်ကြီးချုပ်ရဲ့အဆိုပြုချက်ကမ်းလှမ်းချက်ထွက်ပေါ်လာပါတယ်။အဲ့ဒီကုမ္ပဏီဟာအလွဲသုံးစားလုပ်ခဲ့တယ်လို့ယူကရိန်းဝန်ကြီးချုပ်ဟောင်းတူမိုရှန်ကိုကတော့ဆွဆွဲခဲ့ပါတယ်။ကုမ္ပဏီဟာယူကရိန်းအတွက်တကယ်တမ်းမလိုအပ်ပဲတံငွေပို့ရှင်နေပေမဲ့တံငွေဝယ်ယူရေးအတွက်ငွေဘီလီယံနဲ့ချီတဲ့လိမ်လည်လှည့်ဖြောင်းမှုမှာပါဝင်နေတယ်လို့ဆိုဆွဲပါတယ်